အားလုံးမင်္ဂလာပါရှင်။အနေမှာဟောဆောင်ကနေကြိုဆိုလိုက်ပါတယ်။ဒီမှာကတော့တရားစွာပါ။ဒီကမှာဆိုရင်တော့ရေကုန်မြို့ရဲ့ခင်မီးဆုံးနဲ့အကြီးဆုံးအစင်းမြစ်လက်ကားစီတစ်ခုနဲ့မိတ်ဆက်ပေးကြပါတယ်။ဒီလက်ကားစီအရဆိုရင်တော့ရေကုန်မြို့တွင်နဲ့အနည်းဆုံးဖြစ်တဲ့မြမကုန်းရင်လက်နဲ့ဘုံမင်းအောင်လမ်းကြမ်းတရှိနေတဲ့ဂမုံးပွင့်အစင်းမြစ်လက်ကားစီဖြစ်ပါတယ်။ ဒီကမ္ဘာမွေးလက္ခဏာစေအဆောင်တစ်ခုလုံးအောင်ဆိုရင်ရွှေရမ်းပေအေရီယာကိုသိန်းခန့်အကျယ်ဝန်းရှိနေမှာဖြစ်ပါတယ်။ဒီအဆောင်ထဲမှာ40ရာခိုင်နှုန်းကိုဆိုင်ငယ်အေရီယာဖြစ်သတ်မှတ်ထားမှာဖြစ်ပြီးတော့ကျန်60ရာခိုင်နှုန်းကိုတော့စတူဒီအေရီယာဖြစ်သတ်မှတ်ထားမှာဖြစ်ပါတယ်။ ဒီကမ္ဘာမွေးလက္ခဏာစီကြီးရဲ့နည်းနည်းတမ်းမှာဆိုရင်ကျယ်ဝန်းနဲ့ကုန်တင်ကုန်ချနေရာများပါရှိတဲ့အတွက်ကြောင့်ဒလီကားများနဲ့အထက်တိုင်းကိုကုန်တင်ကုန်ချလွယ်ကူစွာပြုလုပ်နိုင်မှာဖြစ်ပါတယ်။ဒါပြင်ဒီလက္ခဏာစီကြီးအတွင်းထဲမှာဆိုရင်ကုန်တင်ဒလီကား၁၀စီ၊လူစီးဒလီကား၃စီနဲ့ရွေးလျား၁၄ပါးအစီး၂၀လဲပါဝင်နေမှာဖြစ်ပါတယ်။ မော်တော်ယာဉ်အစီး၆ကျော်ရန်နာနေတဲ့ကားပါကင်12ချက်ဟာဆိုရင်အစာအုပ်နဲ့တွဲလျက်ပါရှိတဲ့အတွက်ကြောင့်ဆိုင်ငယ်ရှင်များနဲ့ဇီဝတ်သူများအတွက်မော်တော်ယာဉ်ရန်နာရန်အထူးအဆင်ပြေစေမှာပဲဖြစ်ပါတယ်။ ညချမ်းမှာဆိုရင်စူပါမားကတ် cafe and restaurant များပါရှိမှာဖြစ်တဲ့အပြင်မြန်ယူတက်မှစတုတ်ထားတဲ့အထိမှာဆိုရင်ကုန်ပစ္စည်းမျိုးစုံကိုတက်ဆိုင်ရာအထက်လိုက်ရောင်းချပေးသွားမယ်ဈေးဆိုင်ခန်းများပါဝင်မှာပဲဖြစ်ပါတယ်။ ကင်းစမားထက်နဲ့စက်တမထက်မှာဆိုရင်ဆော်ဝဲဟောင်များထည့်တွင်းတည်ဆောက်ထားမှာဖြစ်တဲ့အတွက်ကြောင့်ဆိုင်ငယ်ပိုင်ရှင်များအတွက်အကျိုးဖြစ်သူစီမှာပဲဖြစ်ပါတယ်။ဒီကမျိုးရဲ့တွားလာရလေကူရနေရာမှာတရှိနေပြီးတော့မြန်မာပြည်ရဲ့အကြီးဆုံးနဲ့ခက်အမီဆုံးလက္ခဏာစီတီမှာဆိုင်ငယ်များဖွင့်ရန်ရင်းနှီးမြှင့်နှံကြရဆိုရင်မိမိတို့ရဲ့စီးပွားရေးတက်တက်စီရန်အခွင့်အလမ်းကောင်းတရဖြစ်ပါတယ်။ အကြမ်းမလို့မကြခင်ဖွင့်လှစ်တော့မယ်မြမကုံရင်လက်နဲ့ဘုံမင်းအောင်လမ်းကြမ်းမှာတရှိတဲ့ဂမုံးပွင့်လက္ခဏာစီတီကြီးမှာရင်းနှီးမြှင့်နှံမှုအတွက်ဖိတ်ခေါ်လိုက်ပါရှင်။